အားလုံးပဲမင်္ဂလာပါရှင်ဒီနေ့မနက်မှာတက်ဆက်ပြီးမဲ့ဇလန်လေးရတော့စာရေးသူတရီစကရီသားရဲ့တန်ရောစင်ဝိညာဉ်ရဲ့ပထမပိုင်းလေးကိုတက်ဆက်ပြီးမှာဖြစ်ပါတယ်အချိန်မှာ1944ခုနှစ်ဝင်ချင်းဖြစ်လေရာဒုတိယကမ္ဘာစစ်မီးယားကမ္ဘာအရရက်ကိုကူးစက်ပြန့်နှံ့နေရာအာရှတိုက်တော်မှာလဲစစ်မီးရှင်တွေတောက်လောင်နေတဲ့အချိန်ဖြစ်လေရဲ့ထိုအချိန်ကဆရာကြီးဟာအိန္ဒိယနယ်ပယ်မှာအခြေဆိုင်နေတဲ့အင်္ဂလိပ်စစ်တပ်တပ်မှာစာကျင်ဘဝနဲ့အမှုထမ်းနေရာအချိန်ဖြစ်လေရဲ့အင်္ဂလိပ်စစ်တပ်မှာအမှုထမ်းနေသူတွေရဲ့မှာမြန်မာလူမျိုးများစွာပါဝင်လေရာလွန်စွာခင်မင်ရင်းနေတဲ့ RSM ဥပံကောင်လည်းပါဝင်လေရဲ့ဥပံကောင်ဟာစစ်မှုထမ်းတဲ့ကြာပြီဖြစ်တာနဲ့အညီတိုက်ပွဲပေါင်းများစွာကိုလည်းတိုက်ခိုက်ခဲ့သူဖြစ်လေရာဥပံကောင်ရဲ့အမည်မှာအင်္ဂလိပ်စစ်တပ်အရာရှိလောကမှာမသိသူမရှိသလောက်ထင်ရှားလာတယ်။ချေချင်းတရင်ရဲ့စာချင်းတက်ကြကြီးရဲ့အကြီးအမူလို့အတိတ်ပဲရပြီးတော့ချေချင်းတရင်မှာတက်ကြကြီးရတာမကအရာရှိမဟုတ်သူတွေပါအုပ်ချုပ်ရတာကြောင့်လူပေါင်း900ကျော်ကိုကွဲအုပ်ချုပ်ရတယ်။ဆရာကြီးတို့တာဝန်ကျတဲ့စစ်တပ်မှာနိုင်ငံပေါင်းစွာလူအတော်များများပါဝင်တာကြောင့် RSM ဥပံကောင်သတ်မှတ်ထားတဲ့စစ်စည်းကအတိုင်းတိတိကျကျအုပ်ထုတ်ပြီးမယ်။ဆရာကြီးအပါအဝင်မြန်မာလူမျိုးအမှုထမ်းတွေတော့မြန်မာလူမျိုးစုရဲ့စိတ်နဲ့တက်တာတဲ့တာဝန်တွေကိုပေးအပ်လေးရှိရဲ့။ဒီနေ့တော့ကျွန်တော်မြန်မာပြည်ထွက်လာတာအတော်ကြာပြီဆိုတော့တစ်ခါတော့ပြောင်းခြင်းနဲ့အဲ့ဒါဥပံကောင်အနေနဲ့စီစဉ်ပေးနိုင်စီစဉ်ပေးပါလို့ပြောတော့ဥပံကောင်ကကျွန်အခုရက်ပိုင်းတွေမှာမြန်မာပြည်သွားစရာရှိရဲ့။အရေးကြီးတဲ့တာဝန်တွေကိုဆောင်ရွက်ရမှာဆိုတော့တခြားလူပုလူရှန်တွေတော့မခေါ်တော့။မောင်ရည်ရိုက်တင်တပါဆိုရင်တော့ကျုပ်တရင်မှုယူအကျိုးကြောင့်ပြောပြီးခေါ်သွားပါမယ်။ပါတော်ဝင်လဲစီရေးတော်ဝင်လားအခုထိတော့တိတိကျကျမသိရသေးဘူးဒါပေမဲ့စီရေးတော်ဝင်တော့ဟုတ်ပုံမရဘူးအရေးကြီးတော်ဝင်တော့ဖြစ်မယ်တင်တယ်ဘာပဲဖြစ်ဖြစ်မြမပြူပြန်ရရင်ကျေနပ်ပါတယ်ဥပံကတရင်မှုယူပဲရှောက်အောင်ပြောပြပါတရင်မှုကအိန္ဒိယမြန်မာခရီးသွားလာရမယ်ရှက်မပါတာမန်ခွင့်တလပဲပေးတယ်ထို့ကဥပံကတရင်မှုမြမပြူပြန်မှုကိစ္စမှာတာမန်ခွင့်တလနဲ့လုံလောက်မှုမရှိတော့ခြေချင်းတရင်လှုပ်ထုံးလုံနေအပိုင်လင်းတမှုတွေရဲ့အခွင့်အာဏာမှာအထူးခွင့်အဖြစ်စစ်တီကျေနပ်နိုင်လောက်တဲ့အထိခွင့်ရရှိပေးနိုင်ကြတမှုတွေကခွင့်ပြုနိုင်နေဆိုရင်အပိုင်ကိုအင်္ဂလိပ်လိုနှုတ်တိုက်အလွတ်ရွတ်ပြပြီးတမှုအနေနဲ့အီဆာရှင်ကိုလိုအပ်တဲ့ခွင့်ရကိုပေးတင်ကြအလွန်ကောင်းတဲ့လေယူလီတိုင်းနဲ့ပြောလေရာ CO တရင်မှုရာများစွာသဘောကျတာကြောင့်မစ္စတာဘန်ကလုတ်ထိုးလုံနေတဲ့ညှို့ကြချက်တွေကိုမှတ်တမ်းတစ်ခုလိုသင်ရဲ့ဥကောင်းထဲမှာတင်ထားပြနိုင်တာဂုဏ်ယူပါတယ်။ဒါကြောင့်စာကျင်အောင်မင်းအောင်သင်တော်သလားခွင့်ပေးပါ။ကျွန်ုပ်ကခွင့်ပြုပါတယ်။သင်ဟာကျွန်ုပ်တို့အင်္ဂလိပ်လူမျိုးသားဖြစ်ရင်အကောင်းဆုံးစစ်ကောင်းဆောင်တစ်ယောက်ဖြစ်နိုင်မယ်လို့ချီးမွမ်းပြောဆိုရင်ခွင့်ပေးလိုက်ရ။ဆရာကြီးအောင်မင်းအောင်မှာဥပံကောင်ရဲ့ကောင်းမှုကြောင့်ခွင့်ရရှိနေမြမပြူလိုက်ခွင့်ရလေတယ်။ခရီးတော်ဖို့နေတဲ့အခါမှာလိုက်ပါဝင်ရသူတွေကိုအမိုးအကမလုံလာတဲ့ကိုရာဟောင်းတစ်လုံးထဲမှာစူဝေးနေထိုင်ရတယ်။နှူရပြီဖြစ်ပေမဲ့တိဘက်တောင်တန်းတွေပေါ်မှာတော့နှင်းနှူရကြဆင်းနေတယ်။နှင်းမုံနှင်းဆက်တွေကြောင့်အယူကွဲလူမတက်အသေးခိုင်အောင်ချမ်းလာပြီမဲ့ကိုနိုင်ငံကိုပြန်ရတော့မယ်ဆိုတဲ့အသည့်ဟာရှင်ထဲမှာနှွေးထွေးနေတယ်။အခုရောက်နေတဲ့ဒေသမှာမြန်မာနိုင်ငံမြောက်ဖက်ပြားနယ်စပ်မှာရှိတဲ့တိဘက်နယ်ထဲမှာဖြစ်လျက်တိဘက်ဟာကမ္ဘာအမြင့်ဆုံးတောင်တန်းတွေစူဝေးတိရှိယာဒေသလို့ခေါ်ရလောက်ပေပေါင်း 9,000 ကျော်အောက်နေတဲ့တောင်တွေမရှိလားပေ 9,000 အထက်နဲ့ပေ 10,000 ကျော်အထက်မြင့်မာတဲ့တောင်တန်းကြီးဝန်းရံထားတဲ့နေရာဖြစ်လျာတချို့ကကမ္ဘာခေါင်မိုးပေါက်နေရလို့တင်စားပြောဆိုကြတယ်စာအတော်ချုပ်တဲ့မူတန်အအေးတန်ကိုကြံကြံခိုင်းရင်ခရီးထွက်ရမှာလိုက်ပါဝင်ရတဲ့လူတွေအခန်းချင်းလေးထဲမှာစောင့်ဆိုင်နေရမှာရက်အတန်ကြာတဲ့အထိအခြေအနေမထူးလာသေးတချို့ကလည်းရာသီဥတုမကောင်းတဲ့အကြောင်းလို့ထင်တယ်။တချို့ကလည်းဂျပန်တပ်တွေအလစ်ဝင်ရောက်တိုက်ခိုက်မှဆိုတာကြောင့်အခြေအနေကိုကြည့်ရင်စောင့်ဆိုင်နေကြတယ်လို့ထင်ချေပြီးတယ်။ဥပံကောင်မေးကြည့်တော့တိတ်ဆောင်သွားမဲ့ပစ္စည်းတွေမရောက်သေးတာကြောင့်စောင့်နေရတယ်လို့တူတူတိတ်တိတ်ပြောပြတယ်။ဘာပစ္စည်းတွေမို့ဒီလောက်အရေးတကြီးစောင့်နေရလဲ။ငါလည်းသိချာတော့မသိဘူး။ဆက်လက်နဲ့ပစ္စည်းတွေဖြစ်ဖို့များတယ်။အဲ့ဓာရီကကျွန်တော်တို့ဘယ်ထိတည်သွားရမှာလဲ။မြမပြည်ထီလားမဟုတ်ပါဘူးအိန္ဒိယရောက်ရင်ဌာနချုပ်တို့ကိုသွားပို့ပေးရမှာအိန္ဒိယရောက်ရင်ကျုပ်တို့တောင်းဝင်ပြီးပါပြီအဲဒီမှာတစ်ဆင့်လေရင်ကြုံဆောက်ပြီးမြမပြည်ဆက်သွားရမှာပါမ
ညာဥပရောက်လာလေလေအေးတန်အပူများလေလေဖြစ်လေရာငမဲအောင်ဆိုရင်ရခိုင်တသားတယောက်ကအနောက်ရောက်လာပြီဆရာကျွန်တော်အတွက်ခွဲရန်ပြီးတော့ခြံထားတဲ့ brand တစ်လုံးရှိတယ်ရွာဒီဥတုကဒီလောက်အီလာဖွင့်လိုက်ရအောင်ထားပါအောင်ကွာဒီမှာဒီလောက်အရေးမကြီးသေးဘူးလမ်းရောက်တဲ့အခါကျရင်ဘလို့သွားပြီဘလို့စားမှမသိသေးဘူးအဲ့ဒီအတွက်ခြံထားလိုက်ပါအောင်ထို့ချိန်မှာပဲနင်းတော်ရီကဖျက်လျှောက်လာတဲ့ခြေတန်းကြားလိုက်ရပြီခဏကြာတော့ပိတ်ထားတဲ့တကားချက်ပွင့်သွားပြီလူနှစ်ယောက်ရောက်လာတယ်အရာကံဘူကလင်းဆိုသူနဲ့တက်ကြက်ကြီးစည်ရီတယောက်လိုဖြစ်လျက်နှစ်ယောက်စလုံးမှာအင်္ဂလိပ်လူမျိုးတွေဖြစ်ကြတယ်တက်ကြက်ကြီးစည်ရီလက်ထဲမှာစာရွက်တရွက်ကင်ထားပြီးကလင်းလက်ထဲမှာဖိုင်တဖိုင်ပါလာပြီးသူရဲ့အမူအရာမှာလည်းတကြွအမူအရာတွေ့ရကြောင်းတခုခုတော့ထူးခြားမှုရှိမယ်လို့ခန့်မှန်းလိုက်တယ်ထင်းတဲ့အတိုင်းပဲကလင်းလက်ထဲကဖိုင်ဟာခရီးထွက်ရမှာလိုက်ပါဝင်ရတဲ့အမည်စည်ရင်နဲ့ကိုရီးမတန်တွေဖြစ်ပြီးတက်ကြက်ကြီးစည်ရီလက်ထဲကစာရွက်မှာခရီးထွက်ဖို့အမိန့်စာပဲဖြစ်လေတယ်ဘယ်အချိန်ထွက်ကြမှာလဲပေးထားတဲ့တာဝန်ဟာအထူးတာဝန်ဖြစ်နေရကြောင့်မနက်9နာရီမှာစုရက်ကိုအားလုံးရောက်ဖို့အမိန့်ပါတယ်ဒီအထဲမှာအိမ်မပြောင်းခြင်းတဲ့လူရှိလားသူအမိန့်ပေးမှပြန်ရမှာကြာနေရမယ်လာပြီးအသားယူမေးလိုက်သေးရတယောက်ကကလင့်ကြလာအောင်တမင်ပြောတာကြောင့်အခန်းထဲရှိလူတွေရဲ့တီတိုးရီတန်းတွေပေါ်ထွက်လာတယ်။ထိုစကားကိုကြားပြီးမဲ့ကလင့်ကအပြုံးမပြတ်ပဲ။ကျုပ်ကခမည်းတော်လမ်းတစ်လျှောက်လုံးတောင်းဝယ်ယူပြီးခေါ်သွားရမှာဆိုတော့ကျုပ်ရဲ့အမေကတော့လေးစားဖို့လိုမယ်နော်။ကိုနိုင်ကားတွေထွက်မှာဆိုတော့မနက်၈နာရီကျော်လောက်စူရက်ကိုရောက်ရင်ဖြစ်တယ်။ကျုပ်လူတွေရော၈နာရီတန်းစီကမင်းကိုနိုင်မထိုးခင်စူရက်ကိုရောက်လာခဲ့ပါမယ်။ဖြစ်ပါတယ်တက်ကြက်ကြီးစည်ရီကပြန်ပြောတယ်အောင်မင်းအောင်ရှိပါတယ်ဆရာဟောဒီစာရွက်ထဲမှာပါတယ်လူစည်ရင်အတိုင်း၈နိုင်မှာလူစစ်ပြီးတန်းစီတာခရီးထွက်ရမှာလူအပ်တဲ့ပစ္စည်းတွေကိုအားလုံးစုံအောင်ယူလာခမရတို့ရောက်ပြောရရင်တော့ခမရတို့အားလုံးဟာခွင့်နဲ့နေရက်ကိုပြန်ဝင်ရတယ်ဆိုပေမဲ့အထူးတောင်းဝင်ပါလာတာတော့ဒီတောင်းဝင်ရောကျုံနဲ့ခရီးထွက်မဲ့လူအားလုံးဟာယူရမှာအပျော်ခရီးထွက်ကြတာမဟုတ်ဘူးဆိုတာအားလုံးသိထားမနက်ရှင်းနိုင်မှာကျုပ်ကိုယ်တိုင်တန်းစီပြီးလူစစ်မယ်လို့ပြောပြီးရှဲဘော်တယောက်ဘက်ကိုလှည့်ပြီးငါအဲ့ရလိုက်နေပစ္စည်းတွေကိုအစင်သစ်ပြင်ထားလို့မှာကြပြီးအပြင်ကိုထွက်သွားလေရဲ့ဆရာရိုးတွေမှာမိမိတို့နဲ့အတူပါလာတဲ့အထူးတောင်းဝင်ဆိုတာညီတို့တော်တောင်းဝင်ဖြစ်မှန်းကြိုတင်မသိရတာကြောင့်အနှဲငယ်စိတ်လေးမိပေမဲ့ဘာပဲဖြစ်ဖြစ်မနက်လင်းနာနဲ့မိမိနေရကိုပြန်ရတော့မှမို့ရွှေမြူးတက်ကြွနေကြတယ်ခရီးထွက်ရမယ့်မနက်စောစောအချိန်မှာနှင်းတွေပိမ့်ပိမ့်အောင်ကြဆင်းနေတယ်။ခုနှစ်နာရီထိုးတဲ့အခါမှာတန်းစီစစ်စေးပြီးရင်တော့စူရက်နေရာကိုထွက်ခဲ့ကြရတယ်။အမှန်တော့စူရက်တမတ်ထားတဲ့နေရာနဲ့တိတ်ခုနေတဲ့နေရာမှာမဝေးလာပဲ။ထိုနေရာရောက်တဲ့အခါမှာတာလပတ်စရီအလုံးကထားတဲ့တီအီခေါင်းရှိကားကြီးနှစ်စင်ကိုတွေ့ရတယ်။ခရီးထွက်ဖို့အတွက်ပြင်ဆင်ပေးထားတဲ့ကားနှစ်စင်ဖြစ်ပုံရတယ်။အရာကန်ဘူကလင်းကစီမံအုပ်ချုပ်သွားမှာဖြစ်ပြီးRSM ဥပံကောင်ကဒုတိယတာဝန်ယူကြီးကျက်သူအဖြစ်လိုက်ပါမှာဖြစ်လေရယ်။စူရဲ့နေရာရောက်တဲ့အခါမှာခရီးထွက်ရမှာတခြားလိုက်ပါမယ်သူတွေကတွေ့ရတယ်။စစ်သားတွေကြီးမဟုတ်ပဲအရက်ဖက်ကလူအချို့လည်းပါလာတယ်။ထို့ထဲမှာအမျိုးသမီးတအူးနှစ်ယောက်ကိုပါတွေ့ရတယ်။သူတို့မှာစစ်ဘက်အရာရှိကြီးတွေနဲ့တနေ့မဟုတ်တနေ့ပတ်သက်သူတွေဖြစ်မှန်းသိတဲ့အခါအံ့ဩမှုမဖြစ်မိတော့ပဲ။ကားတစ်စင်းပေါ်တန်တက်တာတွေတင်နေအောင်လှမ်းမြင်ရတယ်။အလုံးအစင်တဲ့ဖြစ်တော့တာမန်ခီးသွားတွေကိုရှေးကားပေါ်ကတင်တယ်။လူအနေငယ်များတာကြောင့်နည်းနည်းတော့ကြက်နေပုံရတယ်။ထိုကားရဲ့ရှေ့ခင်းမှာဥပံကောင်နဲ့ဒရိုင်ဘာတို့ထိုင်တယ်။ဆရာကြီးတို့ကတက်တာတွေတင်မိထားတဲ့နောက်ကကားပေါ်ကိုတက်ရတယ်။ကားကောင်ခဲမှာတော့အရာကံမှုကလင်းနဲ့ဒရိုင်ဘာတို့ထိုင်တယ်။နောက်ဘက်မှာတော့တက်တာလေးလုံးနဲ့ပြီးတော့ပြန်စစ်သား၁၀ယောက်ခန့်ရှိရာကြောင့်ချောင်ချောင်ကြီးကြီးလိုက်နိုင်ကြတယ်။ကားထွက်ဖို့စစ်စစ်နေစမှာအဆောက်အုံတခုတည်းကအရာရှိတဦးထွက်လာတယ်။သူနောက်မှာအမျိုးသမီးတစ်ယောက်ပါလာတယ်။အမျိုးသမီးမှာအသက်20ကျော်ရွယ်ရှိပြီးဦးကောင်းမှာမွှေးပွားကောင်းစွန်းနဲ့ကိုပေါ်မှာမွှေးပွားအင်ကြီးကြီးကိုဝတ်ဆင်လာတယ်။သူမလက်ထဲမှာခရီးဆောင်တရည်အင်ကြီးတစ်လုံးလဲဆွဲလာတယ်။ထိုအရာရှိထွက်လာတာမြင်တော့ကားကောင်းကမှနေရာယူထားတဲ့ကလင်မှာကားတကားကိုဖွင့်ပြီးမပြေရုံတမဲဆင်းသွားပြီးအလေးပြုပြီးအယူသေးပေးလိုက်တယ်။ခဏကြာတော့ကလင်းကအမျိုးသမီးနဲ့အတူကားရှိရာဘက်ကိုရှောက်လာတယ်။စာကျင်အောင်မင်းအောင်သူ့ဒီကားပေါ်မှာနေရာပေးလိုက်။ဒါကျုပ်တို့တံမိုးရဲ့မိတ်ဆွေပဲ။ဒါကြောင့်ကားပေါ်ကဆင်းပြီး
ကားပေါ်တပုတ်လွဲကိုအောင်စီစဉ်ပြီးလိုက်ရတယ်။ကားမှာအတော်မြင်လာကြောင်းမိန်းကလေးမှာအပေါ်လှမ်းတက်ဖို့အခက်ခဲရှိနေရကြောင်းသူမခါကံပြီးအပေါ်မြောက်တင်ပြီးလိုက်ရ။အမေးလိုတစ်ချက်អော်လိုက်ပြီးရင်တော့ကားပေါ်ရောက်သွားလိမ့်ရဲ့။ပြီးမှသူမရဲ့အိတ်ကိုမြောက်တင်ပြီးလိုက်စဉ်ဖေနာမှာကတ်ထားတဲ့နံပါတ်ကိုတွေ့လိုက်ရမှသူမရဲ့အမည်မေရီဖြစ်နိုင်ကြောင်းခံမှန်းမိရဲ့။မိန်းကလေးအပေါ်ရောက်သွားတော့မှကလင်းလည်းရှေ့ဘက်ကိုပြန်လျှောက်သွားပြီးကားပေါ်ကိုပြန်တက်သွားတယ်။ထို့နောက်ကားနှစီမှာစတင်ထွက်ခွာလေတော့တယ်။အများအပြားတော့ကားလမ်းမှာကြောက်တောင်တွေဖောက်ထားတဲ့လမ်းတွေဖြစ်ပြီးကြောက်ခင်းလမ်းတွေများတယ်။ထိုခီးလမ်းတွေမှာလူသွားလူလာတိတ်မများလာပဲကုန်တဲ့ကအချို့နဲ့ဒေသခံတွေအုံပြူတဲ့ကားအုပ်ကားဟောင်းအချို့ပဲတခါတရံတွေ့ရတဲ့။တခါတရံမှာလည်းကီလာသားတောင်မှာကိုဖျားပူးသွားကြတဲ့ကားအချို့နဲ့ဆုံရတယ်။လေးလက်ပဲရောက်တဲ့အခါမှာမြူနင်းသိမ့်မရှိလာတဲ့ဖြောင်ပြူလာတဲ့ကားလမ်းပေါ်ရောက်သွားပြီးအခက်ခဲသိမ့်မရှိပဲအဆင်ပြေစွာမောင်းလာခဲ့ရာညနေစောက်အချိန်မှာကီလာသားတောင်တော်လှမ်းမြင်ရတဲ့နေရာကိုရောက်ခဲ့ကြတယ်။ကီလာသားတောင်တော်မှာဗုဒ္ဓဘာသာဝင်တို့အထွတ်အမြတ်ထားရနေရာဖြစ်ပြီးအဝေးကကြည့်ရင်ပြည့်ရမိတ်လိုပုံတံတန်မျိုးလှမ်းမြင်ရတယ်။ညနေပိုင်းနေဝင်စည်းစာရောင်တွေနဲ့တင့်တယ်လှပနေတဲ့ကီလာသားတောင်တော်ကိုလှမ်းကြည့်ရတာမှာဗုဒ္ဓဘာသာဝင်တယောက်ရှင်ထဲမှာစီနူးမဆုံးအောင်ရှိလာတယ်။ကေလာသားတောင်နဲ့အနည်းဆုံးမျိုးမှာဓာချံမျိုးဖြစ်တယ်။ဓာချံမျိုးရောင်းရင်ကားတွေကိုစားပစ်ပြုလို့ရအောင်မှာဖြစ်လျာထုံညအဖို့တော့ကေလာသားတောင်ကြီးမှာပဲခီးတစ်ထောင်နာဖို့ဆုံးဖြတ်ကြတယ်။ဖရာဘူးသူတွေစကန်ချတဲ့နေရာနဲ့မနီမွေမှာကားနှစ်စီးကိုပြီးချင်းရှင်ရက်ပြီးရှာရီတဲတွေထိုးပြီးအနားယူကြတယ်။အဲ့လိုနားနေစဉ်အရာကံကိုကလင်းရောက်လာပြီးကားပေါ်မှာအရေးကြီးတဲ့ပစ္စည်းပါလာတာဆိုတော့ထုံးစံတိုင်းကင်းဆောက်ရမယ်လို့အမိတ်ပေးတာကြောင့်အားလုံးမှာစိတ်မချမသာဖြစ်သွားကြတယ်။ခွင်းနဲ့ပြန်လာတော့မှနောက်ကတောင်ရံကပ်ပါလာသေးတယ်။ရှဲဘော့ငမဲအောင်ကပြောလိုက်တယ်။ဒို့သားလာပြီးကင်းဆောက်ခိုင်းတာ။ तू ကတော့အရက်ပလင်းဖွင့်ပြီးစေယူနေမှာတည်ကြတယ်လို့စောထီရပါဝင်ပြောတယ်။အဲ့လိုပြောနေစဉ်စမုံထက်အမည်ရှိတဲ့ဒူတက်ချက်ဝင်လာတယ်။ तू ဟာချင်းလူမျိုးဖြစ်ပြီးအသက်40အရွယ်ရှိအရက်အမောင်းမြင်မှလာတယ်။စိတ်တန်းကိုကျန်တဲ့ထင်ရလောက်တဲ့သူတရားအဖြစ်နာမည်ကြီးနေသူဖြစ်လေရဲ့။သူကအနားရောက်တဲ့အခါဘလို့လဲဗျ။ဟိုမြေခွေးလိုငနေရကျုပ်တို့တော့ကင်းဆောက်ခိုင်းပြီ။သူကတော့အရက်တပလင်းနဲ့ဆင်ယူရမယ်ထင်တယ်။ဒါကတော့တာဝန်ဆိုတော့လေဒီလိုပဲလုပ်ရမှာပဲ။ပါဝင်ချင်းတစ်ခုလုံးမှာတော့တိတ်ဆိတ်နေရဲ့။တာဝန်မှုဖြစ်သူအရာကံမှုကလင်းရဲ့အရေးရအောင်တော့မတွေ့ရပဲ။တဲ့တလုံးထဲမှာအရက်တပလင်းနဲ့ဆင်ယူနေတော့မယ်။ဒါပြင်ခီးတုံလိုက်လာတဲ့အမျိုးသမီးတွေထဲမှာမေရီဆိုတဲ့အမျိုးသမီးရဲ့အရက်အယောင်လည်းမတွေ့ရ။ထူးဆန်းတဲ့အချက်မှာတာဝန်ဆိုရင်လွန်စာမတိတိကျဆောင်ရွက်တဲ့မိတ်ဆွေဥပံကောင်လည်းအခုထိတစ်ခါမှမဆောင်ရသေး။ပါဝင်ချစ်တော်ဝိုင်းမှာလည်းတပ်ဝင်လှူရှားနေသူဆိုလို့တယောက်သေးပဲရှိပုံရတယ်။ထို့အချိန်မှာမလမ်းမကန်လျှောက်လာတဲ့လူရိတ်ကိုလမ်းမြင်လာကြအေးချာကြည့်လိုက်တော့မှဥပန်ကောင်ဖြစ်နေအောင်မြင်လိုက်ရတယ်။ဥပန်ကောင်ဟာကင်းတာဝင်လား။ဟုတ်တယ်။ဥပန်ကောင်ကတော့ဘယ်ကပြန်လာလဲ။ကီလာသားတောင်ချေသွားပြီးတရားထိုင်တာလေ။ဥပန်ကောင်ကဒီလိုအလုပ်မျိုးကြီးလုပ်လို့လား။လုပ်ရတာပါမောင်ရ။ကျုပ်ကဗုဒ္ဓဘာသာမြန်မာလူမျိုးပဲ။ဘာသာတရားနဲ့ပတ်သက်လာရင်အလေးထားပြီးလုပ်ရမှာပေါ့။ကျုပ်တို့တွေကအချိန်နဲ့အဘာသာမတူတဲ့လူတွေလက်အောက်မှာအမှုထမ်းနေရပါမယ်။ကိုယ့်ရဲ့ဘာသာတရားကိုတော့ဗေမေးလို့ဖြစ်ပါမလဲလို့ပြောပြီးသူတဲရှိအောင်ရှောက်သွားလိုက်ရဲ့။သူထွက်သွားပြီးမကြမီ။စီးလာတဲ့ကားနောက်ခံတွေကမီးရောက်တစ်ချက်လက်သွားတာကိုလှမ်းမြင်လိုက်ရတယ်။အခုအချိန်မှာကားပေါ်မှာဘသူမှမရှိပဲအောက်ကိုဆင်းအိတ်နေတဲ့အချိန်ဖြစ်လေရ။ကားထဲမှာမီးရောက်မြင်တော့အံ့ဩသွားမိရဲ့။ဒါကြောင့်တနက်ကိုကင်ပြီးကားနောက်ကတ်သွားတယ်။လနဲ့မိနဲ့ထိုးကြည့်လိုက်တော့အထဲမှာရှိနေတဲ့တက်တာတွေကိုဖွင့်နေတဲ့လူ၃ယောက်ကိုတွေ့ရတယ်။စမုံထံစောတိငမဲအောင်လို့ဖြစ်တယ်။ဘာလုပ်နေကြရလဲ။ဘာမှမလုပ်ပါဘူး။ဒီလောက်အေးလိုက်တဲ့အချိန်မှာတယောက်တည်းလက်ကင်းစားရလောက်ဘလောက်အရေးကြီးဖြစ်စေပါလဲသိစင်တာနဲ့ဖွင့်ကြည့်ဖို့ကြိုးစားနေရ။တက်တာတော်တွေကခိုင်ရလဲခိုင်၊ချိတ်တွေရလဲပိတ်ထားလေတော့ဖွင့်ရတာအတော်ခက်တာ။ဟာခမည်းတော်မဟုတ်တာအတော်လို့တာပဲ။အရာရှိရဒီတက်တာတွေဖွင့်ထားတဲ့ကြောင်ရှိမိသွားရင်ဒုက္ခရောက်သွားလိမ့်မယ်မရောက်ပါဘူးစာချင်းအောင်မင်းအောင်ရဲ့ကျုပ်တို့ကကိုယ့်နိုင်ငံကိုပြန်ရောက်တာနဲ့သူတို့စီပြန်တော့တာမှမဟုတ်တာအခုအချိန်ကအင်္ဂလိပ်စစ်တပ်မှာအမှုထမ်းရမယ့်အချိန်မဟုတ်တော့ဘူးကျုပ်တို့တာမီလွတ်လပ်ရဖို့ကြိုးပမ်းနေပြီလေ
အဲ့ဒီမှာတတတအပါဝင်မို့မြန်မာပြည်ရောက်တာနဲ့မြန်မာတက်မတော်တဲ့ဝင်မို့ဆုံးဖြတ်ပြီးပြန်လာတာခမရောတီရွယ်ချက်နဲ့ပြန်လာတာမဟုတ်ဘူးလားဩအင်းဟုတ်ပါတယ်ဒါများဗျာဘာပူစရာရှိသေးတယ်ကဲဖွင့်ကြည့်လက်စနဲ့မထူတော့ဘူးငမဲအောင်ရေတတရဲမှာဘာတွေရှိလဲဆိုတာကြည့်အောင်စမုံထန်ကကားပေါ်တကြောပြန်တက်သွားပြီစမုံထန်နဲ့ဖွင့်လို့ပွင့်နေတဲ့တော့ကလောက်တွေဖွင့်ကြည့်ရခါမှာတတနှလုံးထဲမှာငွေချောင်းတွေတွေ့ရပြီနောက်တတနှလုံးမှာတော့ရွှေချောင်းတွေအပြည့်ပါလာအောင်မြင်တော့အားလုံးအံ့ဩသွားလေအဲဒီတတတလုံးလောက်ရအောင်တည်သွားပြီအိမ်ရောက်လို့ဖွင့်ပြလိုက်ရရင်နော်မိန်းမကတော့ရေသနာတိုက်ကြီးအိမ်ပေါ်တည်တင်လာတာလို့ထင်တော့မှာပဲတော့မှာဈေးတွေပေးထားရမို့လားခမရတို့ကတော့ဖွင့်လိုက်တော့ဈေးတွေပြက်ကုန်ရောပေါ့ဒီလောက်လဲစိတ်ပူမနေပါနဲ့စာချင်းရယ်တကယ်လို့ဖြစ်လာတော့လဲအားလုံးတောင်းဝေးပြီးဖြည့်ရှင်းတာပေါ့အဲ့ဒီအချိန်မှာကားရှိရာကိုလူတယောက်လျှောက်လာတဲ့ကြားတာကြောင့်စမုံထန်ကလက်ထဲမှာခံထားတဲ့ရွှေချောင်းကိုတက်တာတွေကိုပြန်ထည့်ပြီးအဖုံပြန်ပေးလိုက်တယ်။အလင်းစလို့ပြန်ထည့်ရတာကြောင့်အဝင်ခွင့်ကျမဖြစ်တော့ပဲတက်တာအဖုံမှာအံမကျပဲရှိနေတယ်။ကင်းကြဝင်ဘသူကျနေရလဲ။ဘာလို့အပြစ်မှာကင်းမဆောင်တာလဲ။အရာခံဖို့ကလင်းရဲ့အတန်ပဲဖြစ်လေရဲ့။အလိုခမည်းတော်အပြစ်မှာကင်းမဆောင်မဲဒီကားရဲ့ဝင်ပြီးဘာလုပ်နေရလဲ။ဘာလဲအယက်စုပြီးတောင်းနေရလား။မဟုတ်ပါဘူး။ကင်းလဲဖို့လားခေါ်တာပါကင်းပြောင်းတဲ့တောင်ရောတက်ဆာရဲပေါ့အချင်းချင်းနားလည်မှုရှိအောင်လုပ်ထားပါလားကင်းလဲမဲ့လူကလိုက်ခေါ်နေရလားဒီမှာလဲလူတွေပါလားညာဘက်မှာကားပေါ်တပိမဲ့အိပ်ရအောင်လို့မှားထားရတဲ့ဘာတက်လုပ်တာလဲဒီတယောက်ကလည်းလက်ထဲမှာလှန်စုကြီးကင်လို့ပါလားဘာလုပ်နေရလဲလှန်စုတိုက်နေရပါလို့စမုံထန်ကပြန်ပြောလိုက်တယ်တတလုံးတကားမှလှန်စုမတိုက်တဲ့လူကအခုမှထူးထူးခြားခြားတိုက်နေရတော့အစမ်းပဲเอกนะเมนูတွေတခုခုကြံ့နေပုံပဲအဲ့လိုပြောပြီးတစ်တာတွေရှိအောင်လက်နေမိနဲ့ထိုးကြည့်ရဲ့အခါမှာရွှေချောင်းကန့်လန့်ခံနေရကြောင့်အဖုံးဟနေတစ်တာကိုတွေ့သွားလေအလိုကင်းကြတဲ့စာချင်းအပါအလိုတူအလိုပါသဘောနဲ့တစ်တာတွေဖွင့်လိုက်ပြီပေါ့ခမားတို့ကတော့ဒုက္ခအကြီးကြီးရောက်တော့မှာပဲထို့အခါစမုံထန်ကခယူးမဆိုင်တဲ့လေတန်းနဲ့တညာလုံးနှင်းတော့ထဲမှာကင်းဆောက်ရလားဘလောက်တောင်မှအရေးကြီးတဲ့ပစ္စည်းပါလဲလို့သိချင်လို့ဖွင့်ကြည့်တာခမရရောအထဲမှာဘာတွေပါလာလဲဆိုတော့မသိချင်ဘူးလားစမုံထန်ကတစ်တားရရွှေချောင်းတစ်ချောင်းယူပြီးကလင်းမျက်နှာရှိမှထောင်ပြလိုက်တယ်ဟမ်ရွှေချောင်းနေပါလားသူ့ကိုအရာရှိပြောလိုက်တော့ကစလက်နဲ့နဲ့ပတ်သက်တဲ့အရေးကြီးတဲ့ပစ္စည်းတွေလို့ပြောလိုက်တာအခုတော့ခမရမအံ့ဩဘူးလားအခုကိစ္စခမရရောကြုတ်တူရဲပေါ်တွေပါမလေးတဲ့ပဲအလုတ်ခံရတာဒီပစ္စည်းတွေကအိန္ဒိယကိုတရားဝင်ပို့တာတော့မဖြစ်နိုင်ဘူးတရားဝင်ပို့တယ်ဆိုရင်နောက်ကတစ်ခွဲတစ်ခွဲလောက်ထည့်မပေးဘဲနဲ့ပို့မှာမဟုတ်ဘူးအခုကိစ္စကအရာအရှိကြီးတွေချင်းချင်းနားလည်မှုနဲ့လှုပ်ဝက်ပြီးပို့တာပဲဖြစ်ရမယ်တကယ်တော့ခမရရောက်ကျုပ်တို့တွေပါချားရတပတ်ရအသုံးချခံလိုက်ရတာဘာပဲဖြစ်ဖြစ်ဒီတစ်တာတွေရောအိန္ဒိယစစ်ဌာနချုပ်ရအောင်တော့တည်သွားရမှာပဲဟိုရောက်လို့တစ်တာတော့ကလောက်တွေကဈေးတွေပျက်စီးနေတာတော့ဟိုမှာရှိတဲ့အရာရှိကြီးတွေကဘယ်နည်းနဲ့မှမမြင်ပါဘူး။တောကလောက်တွေချိတ်တွေပျက်စီးနေအောင်မြင်သွားရင်တော့အာလုံးဒုက္ခရောက်ကုန်လိမ့်မယ်။ဒီလောက်လဲစိတ်မပူပါနဲ့လေ။ဖြစ်တော့လဲအာလုံးမျှခံတာပေါ့။ကျုပ်တို့မှတာဝန်ရှိတယ်လို့တာဝန်မှုတယောက်အနေနဲ့ခမည်းမှလည်းတာဝန်ရှိတာပဲ။ဟိုရောက်လို့ကျုပ်တို့အပြစ်ခံရရင်ခမည်းလည်းလွတ်မှာမဟုတ်ဘူးဆိုတာမမေ့နဲ့နော်။ကောင်းပြီ။အကူတတတာတွေကိုမူလအခြေအနေတိုင်းဖြစ်အောင်ပြန်လုပ်ပြီးပိတ်လိုက်ကြ။နောက်ပြီးဒီကိစ္စကိုတခြားတွေဘသူမှမသိအောင်ဖြေဥစားထို့နောက်ကလင်ဟာကာအနာနဲ့ပြန်ထွက်သွားလေရဲ့နောက်တနေ့မနက်လင်းတဲ့အခါမှာမိမိတို့သက်ဆိုင်ရာကားပေါ်တွေကိုပြန်တက်ပြီးခီးဆက်ခဲ့လေရဲ့ညအအေးတန်းစားကောင်းကောင်းမအိပ်ရတော့တခြားသူတွေကကားလူလိမ့်မှုကြောင့်တရေတမောအိပ်ပြီးလိုက်လေရာအိပ်မပျော်သူဆိုလို့အောင်မင်းအောင်နဲ့ခီးတဲ့အမျိုးသမီးပဲကြံလေရဲ့သူမအိပ်ထဲကဘီစကုတ်မုံနဲ့ရှီဘူးကိုထုတ်ယူပြီးလှမ်းပြီးရဲ့ကျေးဇူးတင်ပါတယ်။ဒါတဲ့ရှင်ရမြန်မာလူမျိုးလားယင်။အခုကတာဝန်နဲ့လိုက်လာလား။ခွင့်ရလို့မြန်မာပြည်ပြန်မှုလိုက်လာတာပါ။ကျမကမြန်မာပြည်မှာအတော်ကြာနေခဲ့ပူပါတယ်။မြန်မာပြည်ကတိတ်ပျော်ဖို့ကောင်းတာပဲနော်။ဟုတ်ကဲ့စစ်ပေးတဲ့နေမရှိရင်တော့တိထက်ပို့ပြီးပြောဖို့ကောင်းတယ်။ကျွန်တော်နာမည်အောင်မင်းအောင်လို့ခေါ်ပါတယ်။အခုလို့သိရတာဝမ်းသာပါတယ်။
ကျမနာမည်ကမေရီလို့ခေါ်ပါတယ်။ကျမအဖေကတက်မတော်အရာရှိတယောက်ပါ။ကျမကအဖေတောင်ဝင်ကြနေအိန္ဒိယကိုခဏလိုက်သွားမှာပါ။အိန္ဒိယရောက်ရင်မေရီဖခင်အရာရှိနဲ့တွေ့ပြီးတက်တာရဲ့ကိစ္စကိုပွန့်ပွန့်လင်းလင်းပြောပြီးအကူအညီတောင်းရင်ကောင်းမလားလို့တွေးနေမိရဲ့။ဒါလည်းအဆင်ပြေအောင်ပါ။အဆင်မပြေရင်ကိုယ့်အထုတ်ကိုယ်ဖြီချတယ်လို့ဖြစ်နေမှလည်းစိုးရင်ရသေးတယ်။ဒါထက်ဒီတက်တာတွေကဘာတက်တာတွေလဲ။ကျွန်တော်လည်းမသိပါဘူးအရေးကြီးတဲ့ပစ္စည်းပါတယ်ဆိုတာတော့ပဲသိရပါတယ် sorry နော်ကျမကိုနဲ့မဆိုင်တာကိုဆက်စုတယ်လို့ဖြစ်သွားတယ်ထို့အချိန်မှာပဲစီးလာတဲ့ကာနစင်ဟာမနုဿတော်ဝါရေကန်နာအဖြစ်မှောင်ကြတယ်မနုဿတော်ဝါရေကန်မှာတိဘက်နယ်ထဲမှာကီလာတတောင်အေဝရတာရှန်ဘဲလာစတဲ့နေရာတွေလိုဘာသာရေးအတွက်အလေးအမြတ်ထားပြီးအမြတ်တက်စီဖျားဖို့ခရီးသားတွေနဲ့စီကားနေတဲ့နေရာဖြစ်လေတယ်ဖျားဘူးတွေမှာအဖွဲလိုက်ဖြစ်ပြီးဝလုံးရှိပြီးထိမ်မှာအလံတွေတလူလူလွှင့်ပြီးသွားလာနေကြတယ်။ကိုမင်းအောင်လူတွေအလံလေကာမီတန်းစီရှောင်းနေတာဘာအတွက်လုပ်နေရလဲ။ဒါဖျားဘူးလက်နေတဲ့လူတွေပါ။သူတို့လက်ထဲမှာကင်တာအလံတွေကမြစ်တာသင်္ကေတတွေပါ။ဒီအလံတွေရမှတဆင့်မြစ်တာတွေထုံလင့်နေရဲ့လို့ယုံကြည်ထားကြပါတယ်။ဖျားဘူးလာတယ်ဆိုတော့ဒီနေရာပါလဲ။ဒီနေရာမနုဿတော်ဝါရေကန်တော်ရှိတဲ့နေရာပါအိန္ဒိယနေပေါ်တရုတ်ပြည်ကဖျားဘူးတွေအများဆုံးလာတဲ့နေရာနောက်တနေရာကျွန်တော်တို့ညအိတ်ခဲ့တဲ့ကီလာတတောင်ပါထို့နောက်အော်တီစရက်ကိုရောက်တဲ့အခါမှာအချိန်မရှိတော့တာကြောင့်ထိုစရက်မှာပဲစကန်ချလိုက်ကြတယ်တယောက်တည်းကင်းဆောင်ရတဲ့အချိန်မှာညနေပိုင်းအချိန်ဖြစ်လေတယ်ထို့အချိန်မှာမေရီရောက်လာပြီးစကားလာပြောနေတယ်ကိုမင်းအောင်စစ်ထဲရောက်တာအတော်ကြာပြီလားသိတော့မကြလာသေးဘူးအိမ်ကိုပြန်ရောက်တော့မယ်ဆိုတော့ပျော်နေမှာပေါ့နော်အင်းပျော်တင်တဲ့လောက်တော့ပျော်ပါတယ်ကျမဆိုရင်အဖေအမေညီကိုမောင်နှမတွေနဲ့တက်တက်ဝင်ပျော်ပျော်ရွှင်နေချိန်မှာနေကွမရသေးဘူးအဖေကနေရာအနက်တောင်းဝင်ထမ်းဆောင်နေရတော့အခုထိမိသားစုမဆုံးဖြစ်သေးဘူးဒီစရဲ့အနေထိုင်အောင်လည်းအဆုံးသတ်မှာပဲအေးအေးဆေးဆေးနေရတော့မယ်ထင်ပါရဲ့စိတ်မကောင်းမဖြစ်ပါနဲ့ဗျာဒီစစ်အနေထိုင်အောင်လည်းအဆုံးသတ်သွားတဲ့ဒီနေ့မှာမေရီတို့မိသားစုတွေပျပျော်ရွှင်နဲ့ဆုံတွေ့ကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်။အခုလိုဆုတောင်းမိတာကျေးဇူးတင်ပါတယ်။အဲ့လိုပြောပြီးရင်တော့သူမနေရာပြန်သွားလေရဲ့။ညနေပိုင်းရောက်လာလေလေအေးထန်ကပူလာလေလေဖြစ်လေရဲ့။ထို့အချိန်မှာမလန်မကန်နှင်းတော်တွေကတရွေ့ရွေ့လျှောက်လာနေပုံရိပ်တခုတတိပြုမိရာကြောင့်ဘေးနားမှာထောင်ထားတဲ့တနက်ကိုလှမ်းယူလိုက်တယ်။ဘသူလဲလို့လှမ်းမိပြီမယ်။ပြန်မဖြေပဲတဖြည်းဖြည်းတိုးလာတယ်။အနောက်ရောက်လာတော့တခြားမဟုတ်ပဲအသက်ရွယ်ကြီးလာတဲ့ကလာအဖိုးဦးတယောက်ဖြစ်လေရဲ့ခမည်းဘာတူလဲကျုပ်ယောဂီတူဖြစ်ပါတယ်တီယိုလာတာဘာအတွက်လဲယောဂီတင့်စီကအလူခံမှုလာတာပါဟီမဝင်တာတောင်ပေါ်လာတာပါဟီမဝင်တာနဲ့ဒီနေရာရအောင်လာရတာဆိုတော့အဝေးကြီးပဲဘလူလာလဲယောဂီကျုပ်တို့အဖိုးခရီးဝေးတဲ့နေရဲဆိုတာမရှိပါဘူးပေးနေရောတွားရမယ်ဆိုတာစိတ်အာရုံနဲ့မှပေါ်ဖို့အရေးကြီးပါတယ်။ကျုပ်တို့ရဲ့အလူခံလဲဆိုတာကို့အတွက်ကြီးကြည့်ရတာမဟုတ်ပါဘူး။ကျုပ်တို့အလူခံရမယ်လို့ရဲ့အကြောင်းဆက်ကိုလည်းကြည့်ရပါသေးတယ်။အခုဘာလို့ရမလဲပြောပါ။ကျုပ်တို့ယောဂီတွေကအစာအသောက်ကိုပဲအလူခံပါတယ်လို့ပြောတာကြောင့်ပေါင်မုံနဲ့နိုးစီဘူသူ့ရဲ့ခွက်တွေကိုထည့်ပေးလိုက်တယ်။သူကနိုးစီဘူပြန်ပေးတယ်။ဒါမလို့ပါဘူး။စားစရာနည်းနည်းရရင်တော်ပါပြီ။ဆိုအိန္ဒိယမှာနေတော့ဟာယောဂီအကြောင်းသိခဲ့ရပါတယ်။သင်တို့ယောဂီတွေမှာတကူတိတ်တိရှိရဲ့လို့ကြားမှုတယ်။ဒါကြောင့်အခုလိုအယိုးခွဲလောက်အေးလိုက်နှင်းတော်တွေမှာအဝတ်မပါပဲတည်တန်းနေနိုင်တာဖြစ်ရမယ်။သင်အခုလိုနေရာမချမ်းဘူးလားယောဂီ။ချမ်းတယ်ဆိုတာဘာကိုပြောရလဲ။နှင်းတွေတိတ်ကြပြီးအေးလွန်တာကိုပြောရပါ။ဩဒါလား။သင်ရောတိတ်အေးနေလား။မပြောပါနဲ့တော့။အေးရပူတယ်ဆိုတာတဘာဝအတိုင်းဖြစ်နေတာပါအဲ့ဒါတွေကိုသင်စိတ်ကလက်ခံလိုက်တာနဲ့တပြိုင်တည်းဒီတဘာဝစွမ်းအားတွေဟာသင်ကိုယ်ရဲ့ရောက်လာပြီးနှိပ်စက်တော့တာပဲတကယ်လို့သင်စိတ်ကသာလက်မခံဘူးဆိုရင်ဒီတဘာဝစွမ်းအားတွေသင်ရဲ့ကိုယ်ရဲ့ဘလို့မှမရောက်လာနိုင်ဘူးသဘောပေါက်ပါပြီဒါထက်စုံကြိုက်တော့အကူအညီတစ်ခုတော့တောင်းချင်ပါတယ်ကျုပ်ရဲ့အနာဂတ်ကြောင့်နည်းနည်းလောက်ပြပြပေးပါကောင်းပါပြီသင်အနာဂတ်နဲ့ပတ်သက်ပြီးအာယုန်ထဲမှာပေါ်လာတာကိုပြောရရင်မကြခင်မှာတင်ပေါ်ဝတတတာမှာထိတ်လန့်တော်လို့မဟုတ်အကောင်းဆုံးဖြစ်တဲ့အန်တီရဲ့ဆိုကြီးနဲ့တွေ့ရလိမ့်မယ်
သင်နဲ့အတူလိုက်ပါလာသူအတော်များသူတို့ရဲ့ကန့်ကျမှာအဲ့နေရာမှာအဆုံးသတ်သွားလိမ့်မယ်သင်နဲ့ရင်းနှီးတဲ့သူတယောက်လည်းအန်ဒီအဆိုးရဲ့ဝါးမြူခြင်းကိုခံရလိမ့်မယ်သင်ရတော့ကန့်ကောက်မှုကြောင့်အန်ဒီအဆိုးရနဲ့လွတ်မြောက်ခွင့်ရပါလိမ့်မယ်တစ်ချိန်မှာအန်ဒီအဆိုးကြောင့်တည်ဆုံသွားတဲ့သင်မိတ်ဆွေရဲ့ဝိညာဉ်ကိုပြန်တွေ့ရလိမ့်မယ်အဲ့ဒီအခါမှာသင်ဘဝတသက်သာမှာထူးဆန်းမှုကောင်းတဲ့အဖြစ်အပျက်တွေနဲ့တွေ့ရလိမ့်မယ်လို့ပြောပြီးအတန်တိတ်သွားတယ်အတန်ကြာတော့နေရပြန်ထားပြီးနှင်းတော့တယ်ကိုထွက်ခွာသွားလေတယ်။နောက်တနေ့မနက်ပိုင်းမှာအော်ချီစရက်ကတောင်ပိုင်းလမ်းမကြီးတိုင်းတောင်ဘက်ကိုဥတီပြီးမောင်းခဲ့လေရာလမ်းမှာမြစ်တစင်းကိုကြော်ရတယ်။နွေရာသီဖြစ်တာကြောင့်ရှည်ပြီးတိတ်မရှိရာကြောင့်တော်လာတယ်။ထူမြစ်ကကြော်တဲ့အခါမယွင်လားတောင်ကြားကိုရောက်လေတယ်။ထိုတောင်ကြားတစ်ဝိုက်မှာအင်္ဂလိပ်စစ်တပ်ကချထားတဲ့ကင်းတွေရှိပြီးမဲ့ကားနဲ့ဆင်ကိုတော့စစ်မေးစစ်မဖြူပဲတွားခွင့်ပြုလိုက်တယ်။မယွင်လားတောင်ကြားမထွက်မီတဘာဝအန်ဒီအဆိုးတခုနဲ့တူးလီတော့တယ်။အချင်ရသည်နဲ့အမမများပြင်းထန်တဲ့နှင်းမုန်တိုင်းတွေကြာလာတယ်။ထိုနှင်းမုန်တိုင်းတွေကြောင့်မရင်လာတောင်ချာမထွက်နိုင်ပဲခိုးလိုက်ရတယ်။အောင်မင်းအောင်ရှားတိဥတို့အချင်တွေကတိတ်မကောင်းနှင်းမုန်တိုင်းအရှင်ကြောင့်နှင်းတွေကြာလာတိတ်များလို့ဘာမှမမြင်နိုင်တော့ဘူး။လမ်းတွေလည်းပိတ်နေပြီ။နှင်းမုန်တိုင်းမစဲမခြင်းဒီတောင်ချာမှာခိုးနေရမယ်။ခိုးနေရတော့အရေးမကြီးဘူး။ရက်ကြလို့ပါလာရဲစားကြတွေကုန်သွားရင်ဘလို့ဆက်လုပ်မလဲ။နှင်းတော့ရဲမှာစားစရာဖျားရမလဲဥပံကောင်ကအတန်ကြောင်စဉ်းစားနေရဲ့တရက်လောက်တော့အချိန်နေစောင့်ကြည့်ရမယ်လေအချိန်နေမဟန်တော့လဲတမျိုးစီစဉ်ရမှာပေါ့ကျွန်တော်ဥပံကောင်နဲ့နှစ်ယောက်ချင်းတွေ့တော့ပြောရအောင်မယ်တစ်တရရဲမှာသူတို့ပြောလိုက်သလိုဆက်လက်နဲ့ပစ္စည်းတွေဆိုတာလုံးဝမဟုတ်ဘူးငွေချောင်းတွေပါတာပြီးတော့ရွှေချောင်းတွေလည်းထည့်ထားတာမင်းတို့ကဘယ်လိုသိရလဲအကြောင်းဆုံးပြောပြလိုက်တော့ဟမ်တက်တာတော်တွေဖွင့်ကြည့်ရဟုတ်လားတောကလောက်တွေမှာချိတ်ပိတ်မထားဘူးလားအဲ့ဒီချိတ်တွေပြက်နေအောင်အိန္ဒိယစစ်ဌာနချုပ်ကအရာရှိတွေကမတိပဲနေမှာမဟုတ်ဘူးစစ်ဆေးလို့တည်သွားရင်ဒီကားပေါ်မှာပါတဲ့လူတွေအားလုံးပြက်တနာဖြစ်နေမယ်ထို့အချိန်မှာလေစမုံးထန်ရောက်လာတယ်ဆရာကြီးကလည်းစိုးရင်ဆရာမဟုတ်တော့စိုးရင်နေပြန်ပြီဒီကိစ္စကနက်နက်ပြူအရာရှိတွေကကျုပ်တို့တတ်တက်ခုံလုံးလုပ်ပြီးအတုံးချလိုက်တာနောက်ပြီးဒီပစ္စည်းတွေကလည်းတရားဝင်ပို့တာမဖြစ်နိုင်ဘူးသူတို့မျက်နှာပြူအရာရှိချင်းချင်းနားလည်မှုယူပြီးလှုပ်ဝက်ပို့တာဆိုတာသိကြတယ်အဲ့ဒါအရေးမကြီးဘူးစမုံထန်ရဲ့ဟိုရောက်လို့ပြဿနာတက်လာရင်မင်းဘယ်လိုရှင်းမလဲလွယ်လွယ်လေးကိုများခတ်နေရသေးရဲ့အခုရွှေချောင်းတွေတင်လာတဲ့ကားပေါ်မှာကျုပ်တို့တွေပဲရှိတာတခြားလူဆိုလို့ရှေးရဒရိုင်ဘာရဲ့ကလင့်ရဲ့ဟိုမင်းကလေးရဲ့ပဲရှိတာသူတို့ဖယ်ပြလိုက်ရင်ဒီကားကိုကျုပ်တို့တနေအောင်ယူသွားလို့ရပြီပေါ့ဟုတ်တယ်ဆရာကြီးကျွန်တော်တို့တွေကခွင့်နဲ့ပြန်လာဆိုပေမဲ့မြန်မာပြည်ရောက်ရင်ဒီလိုပြန်လာမှာမဟုတ်တော့ဘူးအခုအင်္ဂလိပ်မျက်နှာပြူတွေကိုပြန်တိုက်ဖို့မြန်မာတပ်မတော်ယူလှုပ်ဝက်ဖွဲ့စည်းနေပြီကျွန်တော်တို့ကအဲ့ဒီမြန်မာတပ်မတော်တွေကိုတခါတည်းဝင်ပါဆရာကြီးတဘောအောင်ကျုပ်လည်းမြန်မာလူမျိုးပဲကိုတမ်းမီလွတ်လပ်ရဖို့အတွက်ဗာများစဉ်းစားရအောင်ပါလေမောင်ရင်တို့ကမြန်မာတပ်မတော်တွေဝင်မဲဆိုရင်ကျုပ်လည်းဝင်ရုံပဲပေါ့ကာဒါဖြင့်ဆရာကြီးကျွန်တော်တို့အစီအစဉ်တိုင်းသာလိုက်လုပ်ပြီးတော့လို့ပြောပြီးရှေ့အစီအစဉ်တွေကိုအသေးစိတ်တိုင်ပင်ကြရတယ်။နောက်တနေ့မနက်လည်နဲ့တည်းနှင်းရမစဲပြီ။အားလုံးကလည်းစားစရာရိတ်ကတနက်စားပဲကြံတော့တယ်။ထို့အခါအရာကံမှုကလင်ဟာဘလို့ဆက်လုပ်မလဲ။ဒီတိုင်းဆက်နေရင်တော့ရိတ်ခါမကြံတော့ဘူး။ဒီကြောက်တောင်တွေကြားမှာလည်းဘာမှစားစရာရှာလို့ရမှာမဟုတ်ဘူး။ဒါပြင်လည်းနှင်းတွေကြားထဲမှာအရေးစုံမီခိဆက်တာပေါ့။ဒီလမ်းကိုကျုပ်သွားဖို့ပါတယ်။ခမရနောက်ကားမှာပြောင်းမိလိုက်ခဲ့။ကျုပ်ကပစ္စည်းတစ်တာတွေပါတယ်ကားပေါ်နေလမ်းပြပြီးရှေ့ရမှောင်းမယ်။တခြားရွေးချယ်စရာလည်းမရှိတော့ပဲ။ဥပံကောင်ပြောတဲ့အစီအစဉ်တိုင်းလုပ်ရတော့မှာမို့။ကလင်းကအခြားကားပေါ်ကိုပြောင်းပြီးဥပံကောင်က IP အောင်မရောက်တော့ကားပေါ်ကိုပြောင်းထိုင်ပြီးနှင်းတွေပိတ်နေအောင်ကြာနေအထဲမှာပဲ။မယွင်လာတောင်ကျပြန်ထွက်ကြလေ။ရှေ့ကားနဲ့နောက်ကားမှာကားတစ်စီးစာနှစ်စီးစာခြားထားတာနဲ့မမြင်နိုင်လောက်ဈားထဲမှာနှင်းတွေကခံနေလေတယ်။ဥပံကောင်ကလမ်းတစ်လျှောက်လောဒရိုင်ဘာကိုလက်ညှိုးထိုးလမ်းပြပြီးကားကိုပစက်နဲ့မောင်းလာတယ်။နောက်ကားနဲ့ဝေးသွားတာနဲ့ဟွန်ဒီအချက်ပေးပြီးမကြာခဏရက်ဆောင်ပေးရတယ်။တနေရာရောက်တဲ့အခါမှာကြောက်တုံးချက်တွေထူထပ်တဲ့နေရာရောက်တာကြောင့်ကားကိုထိမ်းမောင်းနေရတာကြောင့်ခရီးမတွင်ရ။နောက်မှရောက်လာတဲ့ကားရက်ဆောင်နေရတယ်။ထိုနေရာရောက်တဲ့အခါမှာဥပံကောင်ကဒရိုင်ဘာနဲ့လူချင်းလေးလိုက်ပြီးဒရိုင်ဘာကိုနောက်ခံပို့ပြီးအောင်မင်းအောင်ရှိကိုခေါ်တာကြောင့်သူနဲ့အတူသွားထိုင်ရတယ်။နောက်မှအချိန်ကြီးဘလို့ရှိလဲ။ကောင်းပါတယ်။
တို့လူတွေပြင်ရောအပိုလူဘယ်နှယောက်ပါလဲမေရီနဲ့ဒရိုက်ဘာပဲရှိမယ်သူတို့နှစ်ယောက်အတွက်ကတော့တိတ်ပြီးပူဆရာမရှိပါဘူးရှေ့မှာလမ်းခွဲတစ်ခုရှိတယ်တို့ရဲ့အစီအစဉ်စလိုက်ရဥပန်ကောင်တဘောပဲလို့ပြောပြီးလမ်းချောတဲ့နေရာကိုရောက်တာနဲ့ဥပန်ကောင်ကအရှိန်မြင့်မောင်းလေရာနောက်မှကျန်ရခဲ့ကနဲ့အတော်ဝေးသွားလေရာဟုံးတန်အောင်မကြားရတော့ဘူးတနေရာရောက်တဲ့အခါမှာအနောက်ဘက်ကိုဆင်းသွားတဲ့လမ်းခွဲတစ်ခုတွေ့ရတယ်ဥပန်ကောင်ကလမ်းမအိတ်တန်းဆက်မမောင်းပဲလွမ်းတဲ့ရယ်ကိုချိုးတွေ့ဝင်ပြီးကြောက်တုံးချူရီချာမှာကားကိုရက်လိုက်တယ်အတန်ကြာတော့နောက်ကမောင်းလိုက်လာတဲ့ကားရဲ့ဆက်တန်နဲ့အဆက်မပြတ်တီးလာတဲ့ဟုံးတန်အောင်ကြားရတယ်သူတို့ကလမ်းမအိတ်တန်းဆက်မောင်းသွားလေရာမကြမင်းဆက်တန်ရောဟုံးတန်မှာတဖြည်းဖြည်းပျောက်ကွယ်သွားလေထို့အခါမှာဥပန်ကောင်ကကားနောက်ဘက်ကိုလျှောက်သွားပြီးဒရိုက်ဘာကိုအောက်ကိုခေါ်ချလိုက်တယ်အခုအချိန်အစပြီတို့ကကို့အစီအစဉ်နဲ့ကိုသွားမှာဆိုတော့မင်းတို့နဲ့လိုက်ပါလားဒီနေရာမှာဆင်းနေပါလားကျွန်တော်ဒီနေရာမှာတော့မထားခဲ့ပါနဲ့ဆရာရဲ့ဆရာဦးနဲ့ပဲလိုက်ခဲ့ပါစေထို့နောက်ဥပန်ကောင်ကအားလုံးကြောင်ပြောလိုက်တယ်ကျုပ်တို့အခုအချိန်အစပြီကို့အစီအစဉ်နဲ့ကိုသွားမယ်ဒီလမ်းအတိုင်းသွားမယ်ဆိုရင်နေမဝင်ခင်မန်စီကုန်းဆွေရွာကိုရောက်လိမ့်မယ်အဲ့ဒီရွာမှာစကန်းချမယ်အဲ့ဒီမှာတုံးမိတ်ဆွေတယောက်ရှိတယ်တဲကိုနေတိုင်းမဘာမှပူစရာမလိုအခုအချိန်အစပြီကျုပ်တို့အတွက်အရေးကြီးတာတယောက်နဲ့တယောက်သစ္စာရှိဖို့ပဲဒီကားပေါ်မှာအခုပါလာလူတွေအားလုံးကလည်းမြမတိုင်းရင်းသားတွေဆိုတော့အထူးထွေပြောစရာမလိုပါဘူးစိတ်ချပါဆရာကြီးကျုပ်တို့တွေဆရာကြီးပြောသမျှနားထောင်ပြီးခိုင်းနာလုပ်ပါမယ်ကောင်းပြီအားလုံးသိတာရမှာအခုအချိန်အစပြီကျုပ်တို့အားလုံးကအင်္ဂလိပ်လက်အောက်ကအမှုတန်းအရာတန်းတွေမဟုတ်တော့ဘူးကိုယ်နိုင်ငံအတွက်အလုပ်လုပ်နေလူတွေဖြစ်သွားပြီဒါအောင်နားလည်သဘောပေါက်ရမယ်နားလည်ပါတယ်ဆရာကြီးကောင်းပါပြီဒီလိုဆိုရင်ခရီးဆက်ကြမယ်အားလုံးသစ္စာရှိကြပါစေစိတ်ချပါဆရာကြီးဥပန်ကောင်ကကားရှိကန်ကိုပြန်တက်သွားလေရဲ့မကြမီကားဆက်နူတန်းကြားရပြီတည်းကြီးအီနဲ့စတင်ထွက်ခွာလေရဲ့ထိုခရီးဟာအားလုံးအတွက်အန်ဒီယဆိုးရှိရာကိုဥတီသွားနေမယ်ထို့အချင်းကကြိုတင်မသိခဲ့အကယ်လို့ထို့အကြောင်းတွေကိုကြိုတင်သိနိုင်စမ်းရှိရဲ့ဥပန်ကောင်တို့အားလုံးအခုလိုရှိမောပျော်ရွှင်နေတန်ရောစင်ဝိညာဉ်ရဲ့ပထမပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်